ပထမဆုံးအာဓိကာမိကတိပိဒကဒရတိပိဒကကောဝိရဖြစ်တဲ့မင်းကွန်တိပိဒကဆရာတော်ကြီးကယရဏတုတ်ပရိတ်တော်ကိုဟောကြားခဲ့ပါတယ်အဲ့ဒီလိုဟောကြားတဲ့အခါတရားမဟောခင်မင်းကွန်တိပိဒကဆရာတော်ကြီးကဘလို့အမိန့်ရှိသွားလဲဆိုတော့ယရဏတုတ်ပရိတ်ဟာဗုဒ္ဓခေတ်၃မျိုးဖြစ်တဲ့ဇာတိခေတ်အာနာခေတ်ဝိတယခေတ်အဲ့ဒီလိုခေတ်သုံးမျိုးတည်းကအာနာခေတ်ဖြစ်တဲ့စကြဝဠာကဘာပေါင်းဂရေတသိန်းထိအမိတ်အာနာပြန့်နှံ့တဲ့အတွေ့မြန်မာလူစုမြန်မာနိုင်ငံသားတွေဒေယအန္တရာယ်ကင်းအောင်ယရဏတုံနဲ့ဘုန်းကြီးကအကာအကွယ်အဆောက်ရှောက်ပေးပြီးတော့ရွတ်ဖတ်ခြင်းနဲ့အတွေ့ခုလိုယရဏတုံပရိတ်တော်ကိုဟောကြားပေးတော်မူရတာဖြစ်ပါတယ်လို့ဆရာတော်ကြီးရဲ့ယရဏတုံပရိတ်တရားတော်မှာနာယူလိုက်ရပါတယ်။တပြေကံဆရာတော်ကြီးကပရိတ်ကြီးနေတရရေးသားပူဇော်ခဲ့ပါတယ်။ယရဏတုတ်ပရိတ်နေတရမှာတော့တပြေကံဆရာတော်ကြီးကယရဏတုတ်နဲ့ဆက်ပြီးတော့ရွတ်ဖတ်ကြဖို့တိုက်တွန်းတဲ့အခါလောကမှာလူသားတွေအနေနဲ့မိမိတို့အမြတ်တနိုးတန်ဖိုးထားတဲ့စိတ်ရွှေယရဏတွေကိုလေးလေးစားစားမြတ်မြတ်နူနူတံမိုးထားကြသလိုထိုလောကီယရဏရွှေငွေကြောက်တံပရမားတွေတဲ့တံမိုးကြီးတဲ့ဗုဒ္ဓယရဏဓမ္မယရဏတန်ခယရဏဒီယရဏသုံးပါးနဲ့သစ္စာပြုမေတ္တာပို့တဲ့ယရဏတုတ်ပရိတ်ကိုလည်းလေးလေးစားစားမြတ်မြတ်နူနူရွတ်ဖတ်တော်မူကြပါလို့တပြေကံဆရာတော်ကြီးကလည်းပရိတ်ကြီးနေတရမှာတိုက်တွန်းသွားခဲ့ပါတယ်မြင့်ကြံမြို့မှာကိုးဆောင်တိုက်ဆိုတာရှိပါတယ်ထိုကိုးဆောင်တိုက်ကဆရာတော်ကြီးကလည်းပဲပရိတ်ကြီးနေတရရေးတဲ့အခါယရဏတုတ်ပရိတ်ဏိကုန်းမှာဘလို့တိုက်တွန်းသွားလဲဆိုတော့ရံကိန်ခရံရံဖို့ရေပုတ်ရေတုတ်ယထင်ရေဒီသဟာကိန်စာဝနဝရောခီနံဝန္ဒာမိသီရတာမဟံဆိုပြီးတော့ယရဏတုတ်အနှစ်ချုပ်ကာထာတွေကိုအတူကောက်ရေးပြီးတော့ယရဏတုတ်ဟာကမ္မဝါစာတွေတဲ့အန္တရာယိကကမ္မဝါစာပပ္ပာဇနိယကမ္မဝါစာတွေတဲ့ကြီးကျယ်ပြီးတော့အမိတ်အာနာအစွမ်းထက်တဲ့အတွေ့ယရဏတုတ်ပရိတ်ကိုပဲကပ်ဘေးကြီးသုံးပါးဖြစ်ပေါ်လာတဲ့အခါထက်ထက်တန်တန်ရွတ်ဖတ်တော်မူကြပါလို့တကူးတကတိုက်တွန်းသွားပါတယ်။ Now ဘုံဘုံတို့စကိုင်းတောင်မှာမြို့သားဆရာတော်ကြီးဆိုတာပေါ်ထွန်းခဲ့ဘူးပါတယ်ထိုမြို့သားဆရာတော်ကြီးဟာမဟာသမယတုံနဲ့ယရဏတုတ်ပရိတ်ဒီနှမျိုးပဲအမြဲတမ်းရွတ်ဖတ်ပူဇော်လေးရှိပါတယ်ဆရာတော်ကြီးဆွမ်းခံကြွပြီဆိုရင်လူသားတွေတည်းမကစကိုင်းချောင်မှာရှိတဲ့သီလရှင်တွေကပါဆွမ်းလောင်းလို့နောက်ကနေကပ္ပိယ10ရောက်ပြတ်ဆိုင်ထမ်းပြီးတော့လိုက်ရပါတယ်ရသမျှဆွန်းဆွန်းရင်းတွေကိုလည်းပဲထိုးစကိုင်းချောင်မှာရှိတဲ့တန်ဃာတော်တွေသီလရှင်တွေကိုပဲပြန်ပြီးတော့လူတန်းခဲ့ပါတယ်မြို့ရွာတွေတရားဒဂမတွေအပင်ဖိတ်လုံးဝလက်မခံပါဘူးတည့်ရက်မှာတော့စကိုင်းမြို့ပေါ်ကထင်ရှားကြော်ကြားတဲ့စာတင်တိုက်ကစာချဘုန်းကြီးတပါရောက်လာခဲ့ပါတယ်ထိုးစာချဘုန်းကြီးကမြို့သားဆရာတော်ကြီးကိုလျှောက်ထားပါတယ်တပည့်တော်ယောဂဝုဒနာကြောင့်ကျမ်းမာရေးအားနည်းနေပါれဖရာလို့လျှောက်ထားခဲ့ပါတယ်လျှောက်ထားတဲ့ဆရာဘုန်းကြီးဟာဒိဋ္ဌိကျဲဆရာဘုန်းကြီးဖြစ်ပါတယ်ခုမြန်မာနိုင်ငံမှာအလွန်ထင်ရှားကျော်ကြားနေတဲ့ဆရာတော်ကြီးဖြစ်နေပါပြီထိုဆရာဘုန်းကြီးကအဲ့ဒီလိုလျှောက်ထားတော့မြို့သားဆရာတော်ကဘလို့အမိန့်ရှိလိုက်လဲဆိုတော့အရှင်ဖရာရှင်ဘုရားကစာမူးဝဲဒီသာသာဓမ္မစရိယဘွဲဒီရရှိပြီးသားထူးထူးချွန်ချွန်အောင်မြင်ပြီးသားဆัจချဘုန်းကြီးပါတပည့်တော်ကရှင်ဘုရားတို့လိုစာမူးဝဲဒီထူးထူးချွန်ချွန်မအောင်မြင်ပါဘူးသို့ပေမဲ့မဟာသမယတုံနဲ့ယရဏတုပရိတ်ကိုပဲဆွဲဆွဲမြဲမြဲရွတ်ဖတ်တဲ့အတွေ့တပည့်တော်မှာအသက်ဝါကြီးနေပေမဲ့ယောဂဝုဒနာမဖြစ်ဘဲကျမ်းမာရေးကောင်းလျက်ရှိပါတယ်အရှင်ဖုရားယောဂဝုဒနာကြောင့်
ဒီစာပြုမေတ္တာပို့တဲ့ဂါထာဖြစ်ပါတယ်။သဒ္ဒါပြောက်ကင်းသွားပါတယ်။အဲဒီလိုမြတ်မနိုင်ငံကဆရာတော်ကြီးတွေဟာယောဂဗေဒံယောဂန္တရကဖြစ်ပေါ်လာတဲ့အခါယရဏတုတ်ကိုအလေးထားပြီးတော့ရွတ်ဖတ်ပူဇော်ကြပါတယ်။ခုလည်းပဲတရားနိုင်ငံဝံမြို့ကစပြီးဖြစ်ပေါ်လာတဲ့ကိုရိုနာဗိုင်းရပ်ယောဂတန်တော်အောင်ဖြစ်ပေါ်နေတဲ့ယောဂဝိရဏရှင်တွေလည်းသဒ္ဒါပြောက်ကင်းအောင်တန်ဃာတော်ရှ
ဝိသာလီပီမှာကဘေကြီးသုံးပါးဖြစ်ပေါ်လာတဲ့အခါဟောကြားလိုက်တဲ့ယရဏတုပယိတ်တော်ပါပဲယရဏတုပယိတ်တော်ဟာစကြဝဠာကဘာပေါင်းဂရေတသိမ့်ထိအမိအာနာပြန့်နှံ့ပြီးတော့စိဝပြက်ကပ်ပြီးအနာရောဂါပြီးတဆေတရေဘလူပြီးဒီဘေကြီးသုံးပါးချက်ချင်းလည်းငင်း ပြောင်းကျင်းသွားတာကတော့ယရဏတုပယိတ်တော်ရဲ့တရားသားမှာသုံးပိုင်းပါရှိပါတယ်ပထမပိုင်းကဖရာဂုံတော်တရားဂုံတော်တန်ခဂုံတော်တွေပေါ်ထုတ်လိုက်တာဖြစ်ပါတယ်ဒုတိယပိုင်းကဧတေနသစ္ဆေနာလို့သစ္စာပြုလိုက်တာဖြစ်ပါတယ်သစ္စာပြုပြီဆိုမှတော့ဘယ်လိုကိစ္စအခက်အခဲမဆိုအောင်မြင်ကြရပါတယ် ဒါကြောင့်မို့ဘုရားရှင်ကယရဏတုပယိတ်ဟောကြားတဲ့အခါယရဏသုံးပါးရဲ့ဂုဏ်တော်တွေကိုပထမပိုင်းမှာဖော်ထုတ်ပြီးတော့ဒုတိယပိုင်းမှာအေတေနသစ္ဆေနာလို့သစ္စာပြုလိုက်တာဖြစ်ပါတယ်တတိယပိုင်းကတော့သူဝတိဟောတုကဘေကြီးသုံးပါးခံစားနေရတဲ့ဝိသာလီပြည်သူပြည်သားတွေတက်တာပြောက်ကင်းပါစေကျမ်းပါပါစေချမ်းသာပါစေလို့ မြတ်တာပို့လိုက်တာဖြစ်ပါတယ်အဲ့ဒီလိုယရဏတုပယိတ်တော်မှာပထမပိုင်းယရဏသုံးပါးဂုဏ်တော်ဖော်ထုတ်ပြီးဒုတိယပိုင်းအေတေနသစ္ဆေနာလို့သစ္စာပြုပြီးတတိယပိုင်းသူဝတိဟောတုလို့မြတ်တာပို့လိုက်တဲ့အတွက်ရည်ညွှန်းလိုက်တဲ့အတိုင်းကဘေကြီးသုံးပါးပျောက်ကင်းသွားခဲ့တာဖြစ်ပါတယ်ခုမင်းကွန်တိပိတကဆရာတော်ကြီးရဲ့ဆရာဖြစ်တဲ့ မင်းကွန်ပထမဓမ္မနာဒဆရာတော်ကြီး
ဥပညာဆက်ကရဲ့ဤဖြင့်လည်းပဲယရဏတုတ်ကိုရွတ်ပြီးတော့သစ္စာပြုမေတ္တာပို့ပေးมาဖြစ်ပါတယ်။တရက်မှာတော့ပထမဓမ္မနာဒဆရာတော်ကြီးဥပညာဆက်ကကမိမိရဲ့တပည့်မင်းကွန်တိပိတကဆရာတော်ကိုခေါ်ပြီးတော့မိန့်ကြားခဲ့ပါတယ်။အကယ်၍မြန်ယောဂဝေဒနာကပြင်းပြင်းထန်ထန်ကုသခံစားနေရပြီ။တစေတရေဘလူးဘေးတွေရင်ဆိုင်ကြုံတွေ့နေရပြီဆိုရင်အနုလုံအတိုင်းဖျားဟောတဲ့အတိုင်းလည်းပဲရွတ်ပါအဲ့ဒီလိုရွတ်ပြီးတဲ့နောက်ဆုံးဂါထာယာနိရဗုဒ္ဓานိသမာဂတာနိဂါထာကနေစပြီးတော့ပတိလုံအနေနဲ့လည်းပဲရွတ်ဖတ်ပြီးတော့သစ္စာပြုမေတ္တာပို့ပေးပါအဲ့ဒီလိုဆိုရင်ဉာဏ်ဉာဏ်သက်တာပျောက်ကင်းနိုင်ပါတယ်လို့မိန့်ကြားလိုက်ပါတယ်ဒါနဲ့ပဲမင်းကွန်တိပိတကဆရာတော်ကြီးဟာဆရာတော်ကြီးရဲ့အတိုင်းဝိုင်းကနေထိုင်မကောင်းဖြစ်ပေါ်လာတဲ့ပုဂ္ဂိုလ်ဒီယောဂဝေဒနာပြင်းပြင်းထန်ထန်ခံစားနေရတဲ့ပုဂ္ဂိုလ်ဒီကိုရွတ်ဖတ်ပေးတဲ့အခါမိမိနဲ့တကွတိပိတကဒရတိပိတကကောဝိဒဖြစ်လာမဲ့ရေတကျူဆရာတော်ဥပါယမိန်တို့အပါအဝင်တန်ခါ၅ပါးနဲ့ခုလိုပဲပရိတ်ရေပရိတ်သေးပရိတ်ပံပရိတ်အချီတွေအပြည့်အစုံနဲ့ယရဏတုတ်ပရိတ်ကိုအနုလုံပတိလုံရွတ်ဖတ်ပေးလိုက်တဲ့အခါယောဂတဲ့ဝေဒနာတဲ့ဒီမှာသက်တာပျောက်ကင်းသွားတယ်လို့ဆရာတော်ကြီးရဲ့စာအုပ်မှာဖတ်ကြားလိုက်ရတယ်လို့သတ္ထမြောက်ဖြစ်တဲ့ရေတကျူတိပိတကဒရတိပိတကကောဝိရဆရာတော်မိန့်ကြားတာကိုလည်းဖုံဖုံတို့ကြားဘူးနာဝမှတ်သားဘူးရပါတယ်ခုလည်းပဲပြည်ထောင်နိုင်ငံဝူဟာမြို့ကစဖြစ်တဲ့ကိုရိုနာဗိုင်းရပ်ယောဂါဟာကူးစက်မှုနှုံးမြန်ယုံနေမကတေကျေမှုတွေပါများပြားလာတဲ့အတွက်မင်းကွန်တိပိတကဓမ္မဘာနာဂါရီကဆရာတော်ကြီးရဲ့ဆရာပထမဓမ္မနာဒဆရာတော်ဥပညာဆက်ကရဲ့ဤအတိုင်းလည်းပဲပတိလုံအားဖြင့်ရွတ်ဆိုမှာဖြစ်ပါတယ်ဖျားဟောကိုမူရင်းတိုင်းမရွတ်ဖဲနဲ့ပတိလုံအားဖြင့်ရွတ်ဖတ်ရသလားလို့လည်းပဲဆရာတော်ကြီးအပေါ်အပြစ်မမြင်စေချင်ပါဘူးဘုံဘုံတို့ကာယကတာတတိကမထံဖြစ်တဲ့အဋ္ဌိအိမသမင်ကာယေကေတာလောမှာစတဲ့32ကုဋ္ဌာတကိုဘုရားရှင်ကအနုလုံအနေနဲ့ပဲဟောခဲ့တာဖြစ်ပါတယ်ဒါပေမဲ့ကမ္မဌာနာစရိယဆရာတော်ဒီထကရာဆရာတော်ဒီကခန္ဓာကိုယ်မှာရှိတဲ့အစိအပိုင်းဒီကွက်ကွက်ကွင်ကွင်ပို့ပြီးတော့မြင်လဲထွင်လဲအောင်ဒုတိယကာရကမထန်းကိုပတိလုံလဲပဲစီပြန်ရွတ်ဆူဖို့ညွန်ပြခဲ့တာဖြစ်ပါတယ်။ဒါကြောင့်မို့ပထမဓမ္မနာဒဆရာတော်ကြီးရဲ့ယရဏတုတ်ပတိလုံအားဖြင့်ရွတ်ဆူတဲ့ဤဟာထကရာဆရာတော်ရရဲ့ဤနဲ့ညီမျှတဲ့အတွေ့ခုတန်ဃာတော်၅ပါးကလဲပဲယရဏတုတ်ပရိတ်တော်ကိုပတိလုံဤအားဖြင့်ရွဖလည်းရဲ့မေတ္တာပို့သစ္စာပြုလည်းရဲ့မေတ္တာပို့ပေးတော်မူကြပါကုန်စို့ဖရာဘုရားရာမိတာဘုရားနိသမာဂတာနိဘုမာနိဝါယာနိဝါအနန္တလေးခေတတရာကတံဒေဝမနုဿဘူဇိကံသံဃာမသာမတရာဂတံဧဝမနုဿဘူဇိကံဓမ္မနမတာဝဝိဟောတုယ
ဝိသာလီပြည်၌ဝိသာလီပြည်၌ဤဝါပြက်ကပ်ပြီးဤဝါပြက်ကပ်ပြီးအနာရောဂါပြီးအနာရောဂါပြီးသေတယေသေတယေအလူပေအားဖြင့်အလူပေအားဖြင့်ကဘေးကြီးသုံးပါကဘေးကြီးသုံးပါဖြစ်ပေါ်လာသည့်အခါဖြစ်ပေါ်လာသည့်အခါမြတ်စွာဘုရားရှင်နှင့်မြတ်စွာဘုရားရှင်အရှင်အာနန္ဒာအရှင်အာနန္ဒာမထေမြတ်တို့ဝိသာလီပြည်၌ဝိသာလီပြည်၌
ဗျာဤအာဝိနိကဂုဏ်တော်များဖြစ်သည့်အခြားမြည်သူတူတူယောက်နှင့်မျှမဆက်ဆံပဲမြတ်စွာဘုရားတို့နှင့်သာဆက်ဆိုင်သည့်အာဝိနိကဂုဏ်တော်များကိုဖော်ကြားဖော်ကျူးထားသည့်
ဒါရဏပရိတ်တော်ကိုရုပ်ဘဝတည်းစေပါမည်ဗုဒ္ဓနာဇီဝိတ္တနာတေကာကေနစီအန္တရာယောကတုတထာမိဟောတုအတိတံဒီဗုဒ္ဓတဗုဂဝတောအပ္ပဒိဟိတဉာဏံအနာဂတံဒီဗုဒ္ဓတဗုဂဝတောအပ္ပဒိဟိတဉာဏံပိစုတ်ဗန္ဒံဒီဗုဒ္ဓတဗုဂဝတောအပ္ပဒိဟိတဉာဏံဣမေဟိတိဓမေဟိတမနာဂတတဗုဒ္ဓတဗုဂဝတောတဗံကာယကံမညာနာပုဗ္ဗင်မညာနာနုပရိဝတံတဗံဝစီကံမညာနာပုဗ္ဗင်မညာနာနုပရိဝတံတဗံမနောကံမညာနာပုဗ္ဗင်မညာနာနုပရိဝတံဣမေဟိစာယိဓမေဟိတမနာဂတတဗုဒ္ဓတဗုဂဝတောနတ္တိသန္တဟာနိနတ္တိဓမ္မဒေသနာယဟာနိနတ္တိဝိရိယတဟာနိနတ္တိဝိပဿနာယဟာနိနတ္တိဓမ္မဒေသဟာနိနတ္တိဝိမုတ်တိယဟာနိဣမေဟိဒွါရဒဟိဓမေဟိတမနာဂတတဗုဒ္ဓတဗုဂဝတောနတ္တိတဝနတ္တိရဝနတ္တိအပုဒံနတ္တိဝေဂာယိတတံနတ္တိအပြာဝတ္တမနောနတ္တိအပတိသင်္ကာနုပိခာဣမေဟိအထာရတဟိဓမေဟိတမနာဂတတဗုဒ္ဓတဗုဂဝတောနမောတတ္တနံသမသမုဒ္ဒနံနတ္တိတသာဂတတကာယတုသရိတံနတ္တိတထာဂတတဝစီဒုတ်တိတံနတ္တိတထာဂတတမနောဒုတ်တိတံနတ္တိအတိတံဒီဗုဒ္ဓတဗုဂဝတောပရိဟိတဉာဏံနတ္တိအနာဂတံဒီဗုဒ္ဓတဗုဂဝတောပရိဟိတဉာဏံနတ္တိပိစုတ်ဗန္နံဒီဗုဒ္ဓတဗုဂဝတောပရိဟိတဉာဏံနတ္တိတဗံကာယကံမညာနာပုဗ္ဗင်ကမညာနာနာနုပရိဝတံနတ္တိတဗံဝစီကံမညာနာပုဗ္ဗင်ကမညာနာနာနုပရိဝတံနတ္တိတဗံမနောကံမညာနာပုဗ္ဗင်ကမညာနာနာနုပရိဝတံဣမံဓာရဏံအမိတံအတ္တမံတဗ္ဗတတနံဒါနံလေနံတန္တရဗျာပိဒါနံဧကံမဟာဒေဇံဣမံအနန္တဓာရဏပရိဒံဓာရေဟိဝါစေဟိပရိပု္ပ္ပာဟိတတ္တကာယဝိတ္တနာဂမေယဥဒကေနလက်ကေယဧကိနတဟေယ